ကျွန်တော်တို့ဓမ္မမိတ်ဆွေများအစင်းသေးဖြင့်ဒုတိယပိုင်းပြန်ပြီးစပါမယ်เนาะအခုပထမပိုင်းနားချိန်မှာဓမ္မမိတ်ဆွေယောဂီသူတော်ကောင်းတို့အားအဟာရဒါနဖြင့်ကျွေးမွေးလှူဒါန်းသူများကတော့ဓမ္မရန်စီဓမ္မယုံမိသားစုများနဲ့ငွေလှယတနာအဘိဓမ္မာသင်္ဍန်းသူသင်္ဍန်းသားများကစုပေါင်း၍ဘဝင်းကအဟာရဒါနကိုနိဗ္ဗာန်ရည်စုပြီးလူတိုင်းချင်းဖြစ်ပါတယ်အားလုံးသာဓု၃ကြိမ်ခေါ်ဆိုတော်မူကြပါ။အခုကျွန်တော်သင်တန်းနဲ့ပတ်သက်တဲ့ဤကုန်းချုပ်စကားလေးပြောမှာဖြစ်ပါတယ်။အဲ့ဒါပြီးတာနဲ့သက်ဆိုင်ရာအဖွဲ့အစည်းများကသင်တန်းဆင်းပွဲလေးကျင်းပပေးမှာဖြစ်ပါတယ်။အဲကျွန်တော်တို့အခုဆွေးနွေးခဲ့တဲ့ဝိပဿနာပညာမိတ်ဆက်သင်တန်းတယောက်တဲ့သူတွေရယ်တရားအားထုတ်တဲ့သူတွေဟာအခုလို့နောက်ဆုံးအချက်လေး၃ချက်ကိုမှတ်သားထားဖို့လိုပါတယ်တဲ့နော်တရားအားထုတ်တဲ့သူဟာဖြောက်မှတ်သူဖြစ်ဖို့လိုပါတယ်တဲ့နံပါတ်၁ချက်ဟုတ်ပြီလားနောက်တစ်ခါတန်တရားဘီးကိုလေသိရမယ်ဒီအချက်တည်းဟာအတော်အရေးကြီးနေပါပြီပထမတရားအားထုတ်တဲ့သူဟာဖြောင့်မတ်သူဖြစ်ရပါမယ်ဖြောင့်မတ်သူဆိုတာဘာလို့ဆိုလို့လဲဆိုရင်တဲ့အခုနံပါတ်၁ဓမ္မမိတ်ဆွေတို့ဟာစောစောတုန်းကတော့ဒါဟာငါ့ကိုငါ့ခန္ဓာဆိုပြီးတော့ငါနဲ့သိမ့်ပိုက်ခဲ့ပါတယ်တဲ့အခုဝိပဿနာပညာသင်တန်းတက်တဲ့အခါမှာငါသူတစ်ပါးယောက်ျားမိမမရှိဘူးရှိတာယုံ nant ပဲလို့သဘောပေါက်သွားတယ်တဲ့အဲ့လိုသဘောပေါက်တဲ့အပြင်မိမိတို့ရဲ့နံခန္ဓာထဲမှာဘဝစဉ်ဆက်ကလိုက်ပါလာတဲ့အနုတ္တိယကိလေသာ9ပါးကိုလည်းသိသွားပြီเนาะဒါဟာမိမိတို့ဟာလူကောင်းမဟုတ်ဘူးယောဂာတယ်လို့ဖော်ပြလိုက်တာပဲเนาะအဲ့ဒါကြောင့်မိမိတို့လူတိုင်းမှာဘာနှလုံးသွင်းရမလို့ဒိဋ္ဌိကိလေသာတွေရှိနေတယ်ဝိသိကိစ္စကိလေသာလောဘဒေါသမာနဘဝတဏ္ဏနဲ့အဝိဇ္ဇာကိလေသာတွေရှိတယ်အဲ့ဒီကိလေသာတွေဟာကောင်းတာမဟုတ်ဘူးเนาะတန်တရားအဆက်ဆက်ကပါလာတာအဲမေလိုဖြောင်းမှမယ်ဆိုရင်မိမိတို့အသီးသီးရှိတဲ့ကိလေသာတွေဟာမိမိကိုယ်တိုင်ပြန်သုံးသပ်မယ်ဆိုရင်ငါဟာလောဘစရိုက်အာကောင်းတတ်တဲ့သူဖြစ်တယ်ဒေါသစရိုက်အာကောင်းတတ်တဲ့သူဖြစ်တယ်မာနစရိုက်ကောင်းတယ်ဆိုတာကိုယ့်ကိုယ်ကိုပြန်စဉ်းစားရင်ပေါ်လိမ့်မယ်တဲ့ဒါဟာသူများကိုပြောဖို့မဟုတ်ပါဘူးတဲ့เนาะမိမိမှာဖြစ်နေတဲ့ယောဂာရဲ့အခြေအနေပဲတဲ့เนาะအဲ့ဒါလို့အမှန်တိုင်းသိမှအဲ့ဒီလူဟာဖြောင့်မတ်သူလို့ခေါ်ပါတယ်เนาะအဲ့ဒါလို့သိပြီးတဲ့အခါမှာကျွန်တော်တို့တရားအားထုတ်ပါတရားအားထုတ်တဲ့အခါမှာလက်ရှိရှိနေတဲ့ကိလေသာရဲ့ယောဂာဒီဂရီဟာတိုးရမှာမဟုတ်ဘူးတဲ့ယောဂုံသွားရလိမ့်မယ်တဲ့အဲ့ဒါလို့အားထုတ်လို့မိမိမှာရှိနေတဲ့ဒေါသစရိုက်လောဘစရိုက်ဒိဋ္ဌိစရိုက်တွေရောလာပြီလို့ဆိုရင်ဩဒီတရားလမ်းကြောင်းမှန်းနေပါရောလားဆိုတာသူများကိုမေးเสียမလို့တော့ဘူးတဲ့ကိုယ့်အကိုသဘောပေါက်ရမယ်တဲ့အဲ့ဒါလို့မှအဲ့ဒါမိမိဟာဖြောင့်မတ်သူလို့ခေါ်ပါတယ်တဲ့เนาะဒါဆိုရင်တရားကိုဆက်ပြီးအားထုတ်ပါလိမ့်မယ်အဲတရားအားထုတ်ရမှလည်းပဲတန်တရားဘေးကိုသိခြင်းကလည်းပဲတွန်းအားတစ်ခုပေးပါတယ်တဲ့เนาะအခုယေသူရအားဖြင့်လူတွေဟာမိယိုးဖလားဗုဒ္ဓဘာသာရတို့ဟာအသက်ကြီးရင်တရားအထုရမယ်ဗုဒ္ဓဘာသာလူမျိုးဆိုတာတရားအထုရမယ်ဆိုတော့ယေဘူးရအတိဟာမမှန်ပါဘူးဟုတ်ပြီလားအခုလိုစနစ်တကျနားလည်ပြီးတန်တရားကလုံးဝမလွတ်အောင်လုံနေတာဒီဟာကိလေသာတွေပဲဒီကိလေသာတွေရှိတယ်မြတ်အပေကြမယ်လို့သိလာရင်တန်တရားဘေးဟာအပေလေးပါးနဲ့အမြဲတမ်းရင်ဆိုင်ရမယ်ဆိုတာတလုံးသွင်းတတ်လာလိမ့်မယ်ဟုတ်ပြီလားအဲ့ဒါကြောင့်မလို့မိမိတို့ကလူဘဝကနေပြီးတော့သေပြီးရင်လူဘဝပြန်ဖြစ်မယ်လို့ပုံတည်မပြောနိုင်ဘူးတဲ့ငရဲတိရိစ္ဆာန်ပိတ်တာအတုရကယ်ဖြစ်နိုင်တယ်ဆိုတာကိုသဘောပေါက်ရင်အဲ့ဒီဘဝကိုမရောက်ချင်တဲ့စိတ်လဲပြတ်ထမ်းဖို့လိုပါတယ်ဟုတ်ပြီလားအဲ့တော့တန်တရာဘေးကိုသိနေဆိုတာဟာကျွန်တော်တို့ကတမလွန်ဆိုတဲ့စကားလုံးနဲ့ဆက်သွယ်နေတယ်တဲ့เนาะတမလွန်လောကဟာအဝေးကြီးလို့စိတ်ကထင်ခဲ့တော့လဲပဲဒီကနေ့သေဆုံးခြင်းငွေဖွာခြင်းဆိုတဲ့ဓမ္မသဘာဝကိုနားလေသောအခါ
Tamilun loga, a jayila, chechen beyond the Dwara, chechen beyond the Dwara, no? A error, Tamilun loga, my leve, Mimido, Nyane, Sename, Sui, Igani, Abientola, Dane, Lama, Pietloa, Nide, Quidi, Jaundi, Divinly, Tamilun Pungalu, Nalunga Valime, no? Mimido, Ingo Dwali Dane, a machine in a jetty, Amyoni Puha Dile, Tamilun Pungari, eh? Hobila. Edelun, the Loma Dwee, Mimi, than they are be to that, but they would it. Than they are be then it is, Uriya, Koye, let the gamma be she did. A group chin did a quilly, John Lidia, the Chinga, Kulu, Ludi, Velu, Tibu, Lubari, Ovila. A good goha, Lupin is on Yaleve, now the Chima, Dulu, Kui, Pian, Pina, and the Elu, Nalema, than they are be good, Jauda, Ovila. Gulu Pio Jinzi Lujan Pionida Mawude the Bawa Mango Pionida the Bawa Mango Aria Turong Hodo Nyaleve Chano Duya Nalunda Nema Dan we got Pitu Nevare no Dan we got Pitchin Ma We Badana Atuba Nobu Swing Kapo Bobe Nilime Dajao Kwile Mepiao Apele Mechao Kenaine Nigado You Dana Dila Launa, Mapizo Wood, Bane Luabano, We Badanane Logo, Luya Mesude, Adigu Yao, Tanaya Biga, Don't Up Evil Lubari. Get Quidalis and Mapizi Dayao, Mimi Duha, Lupido Nyaneve, Lami Ma Dong Yan Sada Nide Lu, A Chini Met, Muzo Unyama Pite, Lu Suyingo, Tanaya Beat the Nababe, Hobida. Lubawa Yazin Yare Kwe Maya Hobila Sinye Nwambabi Edi Lu Pikule Meloje Musoye We Badanagu Logo Luya Me Piashenga We Badanane Dide Dua A Sin Nindu Bian Mabiroma Mapshiba Son A Namajajine Lungwa Mapshiba Dajan We Badanaye Ama Ganjeti Bawa Ama Ganjema A Togo Bipi Zone Sura Tabu, Lubari, no, and Lutide, Madame Babi, Utiamaro, than they are be Utiame, and Lutidoma, Tailane, Sapitao, than we Ganya Lucore, Banya Lucoro, than we Ganya, Adinia Yan, to God, don't a be de, Eddie, don't a be ma, we badana, a luga, me ma, Hobila, Dumia Lulu, like Lute Haga. Lulu bed, Miema, Mahobu, and no, the Bawadi, Boma, who diamonds are Dweta Pima, Miema, no Lupia Donia Leve, Dinia, Downsani, the Kalili, say Nunga, Amadam Pasan Chandare, Luli Le Pike, Ubare, Manari Le Chige, Ule Lupia, and Piovare, no, Elu, Wigong, Chigong, Yadugo, Manadi Net, Tila the Madi, Pizone, Boguri, Boma. Gayagan was Igan Lupin, Soga Gayen, Bawagu, Yadoka, a sin name of Wagu, Piambi, Yare Lup, Yotava, eh? Dajan, Lambi, my downy de Kalidi, Niame Sui, Eddie, than we got Pipu, Lude, Naleve, a date than the Yaga, Tila the Mari, she did, you would Soga Gayen, Eddie Bawagu, Yau Nine, Obila, Ed Dajan, Di Bawama, we badana, Alendi, Ya Kaima. Do we badana ne apai nebu lu de lu ati nyan phit bu a yin chi ba de no e ai de lu phit me so yin mi mi lo ye tan daya ma ma ywin ge de bi ka le be lut nai de tbo paw bi no tamalon so de bwa chao sia le ma lu ro bu de kwa na ka tukri bwa ko be lwe lwe ne ya ma be bwa ko ya ma ro tukri bwa ko be ya ma de no chano lu pyan chi ya au de naw ta ko แกกูจนเราติญญาแกบีบีเด้พญาရှင်แกเปียวสู่เจคลีดิจิอ่าอ๋อเนาะดีเจคลีดิน้าแลบีสวยเนาะอลุลุบดับบีเด้พญาရှင်เนี่ยญีรอานันนาတို့ตะฉิงอ่ะสกาပြောแกเด้พญาคลีตะคู่ပြောจะสู้เด้เนาะดาติปินดิมาติยွက်ดิရှိတယ်เด้จนเราติเด้ติยွက်ดิติยွက်ดิหาตู้ฉิ่งจ่ายเมียจี้โหไม่จุยอูละจุยล่ะจุยจ่าเมเฮ้จุยจ่าเมสรอกจิอ่าอ๋อเนี่ย Piane Ananadu has Rabio de Kama, Nido Ananau Pia, Shimbiade
อันนั้นนะเนี่ยที่เป็นมาชีเนี่ยที่ยืดดีค่ะเจ้าอเมียวเนี่ยจุ่มมาเป็นอะไรลีได้ยังไม่จุ่มละจุ่มเป็นลีไม่ได้ตอนนี้เลยเป็นเชียงในเลยจุ่มมาเป็นฮอบบี้ไอ้เราเหม็นดีละสุดอันนั้นนะก็ตบีเราจุ่มมาเราตีจัดตีเลยเนี่ยถ้าพี่แม่กว่าเนี่ยจุ่มเจ้าเนี่ยที่เป็นฮะพอดีกงบูกูจ้าหนึ่งตลาดใจเนื้อหูจ้าหนึ่งตลาดยีเนื้อหูจ้าหนึ่งตลาดเบโกจามิสุราก็เมนเปียวနိုင်ดล่ะอานันดาโอพญาก็มีบาเรเอออานันดาก็เอ้อတော့ตะบี้တော့ไม่เปียวနိုင်มูพญาเรจุยเมสุราเบเปียวနိုင်เนเอเอดลูเบเรปุฑุฌินတို့ตีရင်เอดลูตีดาเบโกตวามิลุตรุเปียวลุโกไม่อยากมูเรจะจินหาจะตวามาเรဟုတ်ပြီล่ะตริษံဘဝจะเมဆိုရင်လည်းပဲပြာသောအားဖြင့်ကုသိုလ်အားဒီနည်းနေမယ်အကုသိုလ်ကအကျိုးပေးငွေနေတာနေမယ်ဆိုရင်တရိษံပြီးတရိษံဆက်ပြီးတော့ဖြစ်တာဟုတ်ပြီလားအဲ့တော့တရိษံဘဝမှာဘဝရာထောင်တောင်းဖြစ်ပြီးမှတနည်းအားရှင်းပြခဲ့တဲ့အပရာပရိယဝေဒနိယခန္ဓာယကုသိုလ်လေးကအလှည့်ပေးတော့မှလူဘဝကိုဘွားကနေရောက်တာတဲ့နော်ဘုရားရှင်အဲ့ဒါကိုရှင်းပြပါလေခဲ့ဒါကြောင့်မလို့ปุรุษินဆိုရင်သိရွက်ကျွေးတယ်လို့ကျွေးမှာเนาะအဲ့ဒါလို့မဖြစ်အောင်တရားအားထုတ်ကြဟုတ်ပြီလားတရားနဲ့နှလုံးသွင်းမယ်ဆိုရင်အရိယာလမ်းကြောင်းပေါ်မှာနေမယ်ဆိုရင်တော့ငှက်ကလေးနဲ့တူတယ်တဲ့ဘုရားဘယ်သူနဲ့တူတော့ငှက်နဲ့တူတယ်တဲ့ငှက်ကလေးကဒီကိုင်းမှာမနေခြင်းတော့ဒီဘယ်ကိုင်းကိုပြောင်းရောမရဘူးလားရလား तू သွားလူတဲ့အကိုင်းကိုသူ့အတောင်မှန်ခတ်ပြီးသွားနိုင်တယ်တဲ့အဲ့ဒါလို့ပဲတဲ့วิปัตตนาเนอริยาลั้นเซงโกไล่เตปกโกกาแห่คลีเกตุโกโลยะณัพพีหอบีล่ะปฐมสันอมวาณัพพี6ท่ามาตะทัฏฐะปอเอเอเอดโลยောက်ดโลยောက်ไดมาเด้เนาะเอราจอกมิ้นโนหาแห่คลีเกตุณีมาล่ะติยั่วโลณีมาล่ะเด้พะยาหอเอราจอกมุโลแห่คลีณีเมซวยเนาะบากูปวามาโววิปัตตนาโกวายาเลยมั้ยวิปัตตนาเนี่ยเตมเลยส่วนเนาะอเปเบี้ยก็ลงกว่าโลดเด้เนาะเอ้อถ้าเจ้ามุโลพญาศีลเนี่ยอกูรมหานันก็ตะคามีผู้บาดเด้เนาะวิปัตตนาเนี่ยพญาโรก็อกูပြောနေတယ်ဟုတ်ပြီล่ะဘယ်လိုဒုက္ခတွေเนี่ยนามุจิมุเนี่ยเตมาล่ะบาผิดมาล่ะပြောတယ်လို့ပေါ့ဟုတ်ပြီล่ะไอ้ห่าฮะมิมิอติกะปาลาเยရှင်มาม้องกลันนามะเลเวยันปุคคูจีอุปิเสดกะกันเนี่ยเตดล่ะไม่เตดหูล่ะเตดเด้ตุอกุตุปาลาเยช่องโลไม่อยากบุเด้ตบอปอกพี่เนาะเอ๊ะดลูบาบิเด้พญาเล็ดแตกเอบาหิยะดารุสีริยะส่วนเลยเบ้เอ๊ะตะยายะตวาเด้พญาฮ้อไล่ตาหุบพี่ล่ะดาบิเม้ตุอติบวะกะติงงานไม่หลุเกบุเด้ด้วยจองติงงานไม่อยากไหนบุเด้เอ้อล่ะจองยะหันบ่าววินโลไม่อยากบุตุอ่ะเออไอ้อะเจ้ามุโลเมติงงานตั้วชาโอ้โลไข่เนี่ยคามายะหันดาတော့ဖြစ်ပြီးနေပြီဟဲ့လားတရိษ္ဆာန်တကောင်ကခွေတက်လိုက်လို့မသိဘူးလားသိလားသိတယ်အဲ့ဒါသူအကုသိုလ်နဲ့ဆိုင်တယ်တဲ့ဒါဘီမေအဲ့ဒီပုပ်ကူတွေကမြတ်တော်တည်ခြင်းပါတဲ့ဘယ်လိုတည်ခြင်းတော့ဘာဖြစ်သွားတော့တော့အရိယာဖြစ်ပြီးနေပြီသဘောပေါက်ပြီလားအေးအဲ့ဒါเจ้ามุโลဘယ်လိုနီးတယ်ပဲသိစီတွေးပူเสียမလို့ဘူးတဲ့ဘာကိုအရင်အားထုတ်ရမှာတော့วิปัตตนาဖြစ်အောင်ဟေးအဲ့ဒါလို့အာထုတ်တဲ့အဲမှကြည့်အောင်ခင်ဗျားတို့ကြားဘူးပါလေတဲ့ရကန်းတယ်မှာလေးကိုဆရာတော်တိုင်းတရားဟုတ်တာမကြားဘူးလားကြားဘူးလားကြားဘူးတယ်ဒီကလေးမှလေးလာတဲ့အချိန်မှာဘုရားရှင်တပ်ပြုနာညာနဲ့သိတယ်သူဟာမကြားခင်ဥပ္ပစီတကခံနဲ့သိတော့မှာရကန်းတယ်မှာလေး तू မသိဘူးသဘောပါပြီနော်အဲ့တော့သူ့ဘဝကိုမြတ်သောသိခြင်းဖြစ်အောင်ဘုရားကတရားဟောတော့တယ်တဲ့ဟုတ်ပြီလားเออไอ้หลุเตียฮ้อเดอะด้วยจ่องพญาศีลชีตูลาได้คามาเมโกนี่ไม่มีอูล่ะมีน่ะมิ้นเบก็ลาตะเลหลุมีเด้ตะเกยတော့ไอ้คลีมาลีฮาตะเนียมาရှိတဲ့ဖခင်ยะกั้นหลุตายี้ชีကိုရက်ဖောက်ดิตั้วပြီးပေးมาဟုတ်ပြီล่ะပေก็ตูပေးได้ฉีเนี่ยยะกั้นแย่อ่ะมั้ยအလုပ်ရှိတယ်သူကရက်ဖောက်ပေးဖို့ดาวินไอ้ห่าလီကိုပေးဖို့အလားလမ်းခုလမ်းမှာพญาเตียပွဲเนี่ยတွေးတာဘုရားကလည်းသူလာအောင်မေတ္တာကမ္မထံပွားလိုက်တော့သူဟာတရားပွဲကိုဝင်လာတာဟုတ်ပြီလားအဲ့ဒီအခါမှာမင်းဘယ်ကလာတယ်လို့မေးလိုက်တဲ့အခါသူက
ไม่ตีบาบูพยาลูกพี่ไล่เด็ดตีเด็ดลูกพี่ละไม่ตีลูกพี่ละเออพี่ตาก็ดอดีปวานี่เด็ดกูอยากกูก็ลูกชิ้นเดียวไม่ตีละบ่เอาเดี๋ยวมาละเองก็ลายลายเลยบ่เออลูกพี่ว่ามาพยากูบูบ่าวลงนี่เด็ดไม่ตีบูลูกลงนี่เด็ดสูบีดอเดียร์เนี่ยพี่ตาดีก็ใส่ซูจ้าเด็ดเออน่าจะขาดทำบีเด็ดดีบ่าวเนี่ยมีเบกูโอตัวมาเลยเออแล้วตัวไม่ตีบ่าวพยาฮะเพียงแต่เด็กใส่ชุดเปลี่ยนเนี่ยอากูตัวมาตัวเพื่อชีตัวมาตีเด็กนั่นมันตีบุลูตัวลงนี่เลยเขาบีละเออประมาณนั่งขาทำบีเลยเมนตีเด็กนะสุดหรอกตีบาร์เลยสุดเปลี่ยนเลยฮะดีขึ้นมาเลยกว่าดีกว่าจะลงนี่เปลี่ยนบีเขาบีละนั่งขาเออตีเด็กละลูกมีละบาร์เลยเด็กพยายามจีบเอาน้องมีกูมีนี่แกปัตมามีกูอ่ะมีเบก้าลาเลลูกมีไรด่าฮะตัวฮะตังวีก้าเนี่ยยานีบีดีเคมาเลยอ่ะมรณะลุกได้ปวาทาได้ตัวพยาตีได้เอ้าจะเอาลูกมีเบก้าลาเลยตัวมีไรได้ค่ะไม่ตีบาพยาสุดาบาเลยลูกสุดาเปลี่ยนพี่ได้อากูลูบวากูเดี๋ยวรอยาวตาไอ้ใจก้าเบบวากาลาเลยลูกเดี๋ยวรอไม่ตีบูที่ลูกพี่ไล่ตาเดี๋ยวลูกส่วนมีเบตัวนี่เลยไม่ตีบูสุดาอากูเดียวเบบวายาวเมื่อสุดาไม่ตีบาบูลูกพี่ตามามามุลามานะเออตีดลาลูกมีไรโดเลยเว้ยตีเดี๋ยวลูกพี่รอกระเป๋าดีกว่าจะเลยพี่มาเกาหลีละเออรอดเปลี่ยนพี่เลยมีตีเมสูดาตีเลาลูกเชิญพี่ยามมีดาบาแล้วเปลี่ยนยาชีดิเออรอดเดี๋ยวจะว่าตีบาร์เลยอ๋อตีเมสูดาตีเดี๋ยวเขาไปละน้ำมันตีวูลาสูดาเบโดเบโยกันเนี่ยเบนียามาตีเมสูดาโดมันตีบาบูปุรุษไม่ดีบุเลยพยาชิมพยาเลยบ่บ่ไปเนาะไอ้เอริเมโกเลกูดูพี่ไล่ด่าบ่าไอ้ด่าเนี่ยพยาชิมเดียร์ฮอเร่ข้ามาแต่มาอุเชเมตุปาริมีอาลีโอสวาเดทีเปลือกตัวเลยไอ้รถโตด่าบ่าพี่ตัวบีเขาไปเนาะพยาชิวินดงอ่ะปุรุษพยาชิอาเปียนชะโรบารุโตด่าบ่าไอ้รถพยาชิโอยาวเดร์พยาเอกาเลเบตมีมลาราจาร์ไปกันเลยสาวเอี่ยบอยู่ตัวเลยบ่บ่พี่น้องแต่มีลาเลขามายังบีรอเลทมากันยังเนี่ยล้วนเองอยู่เลเนี่ยยังไรด่าล้วนเองอ่ะที่มาชงสิเลยบ่บ่ล่ะเอร่าเนี่ยยังไงแต่มาลีเยี่ยวว่าอู่ทูมีบีออนเดอะสปอตตีตัวเดียเอต้ามีตัวตีเจมีตู้ขาหน้าผีชาวบ้านเลยบ่บ่พี่น้องแต่ยามห้อยยังเลยดีได้ดีมาไอ้ที่ข้าไปจ้าตัวมาเขาไปละตุเตระปุรุษเนี่ยตีตัวละละโตด้าปันเนี่ยตีตัวละละเอ้ยเดียไม่หนีไปเนี่ยปาลาดูเราเชียงลู่ไอ้เอร่านาเลยท้าบ้าเนาะวิปัตนาลูกผู้เวียจีบาร์เอเร่กูรู้พากิงอ่ะเล่นเนี่ยต้องเปลี่ยนโนเลเบพากิงดีปานาดีปาดักมาไทยบ้าเนี่ยบ้าจังรู้เนี่ยด้านลู่ดอสีเนี่ยมาหูผู้เนี่ยยาวยันบีรอลูกเชียงอันนี้ตีตัวร่าเลยตัวบ่าวพี่เนาะตัวโดเลยพากันลูกดูการเลยไปเอาตั้งบีตัวจังตีเรื่อยๆตั้งวิการพี่เนี่ยเออพยายามเดียวเส้นหนาเนาะตัวเลยไปโตด้าบันนี่พี่ตัวบ่าวเลยเนาะดูส่วนไอ้ยังไงแต่มาลีฮะอุบิสิเดกากันเนี่ยตีบีเมะพยายามนานเลยยัยตัวมีตัวตีเชิงหูไม่เอาละยาละยาบ่าวเลยดูส่วนวิปัตนาเดียนาเดดูได้อันเดียดีเนี่ยมาละเมียมาละเมียมาบ่เนาะไอ้รู้จันทรุมหานางะพี่ใหญ่กูวังกูเอ็ดตัวเลยเนาะตัวเชื่อมีเมย์เนาะตัวรู้มิวยาดีฮะเปลี่ยนตัวเองยังไอ้ท่าดีติดชิวเดียพี่อาร์เนาะมิวเดียมาบ่ต้องการใจตีตัวลูกเว้ยยังไอ้ท่าใจมีตีราดีเด็กขนาดชี้เลยทวีรู้อันนี้ลูกเปลี่ยนตัวเลยค่ะไอ้ลูกการใจมียังไอ้ท่าใจมีตีตัวเองแต่ยานจะลงด้วยจริงไม่ยานไรลูกเป็นรูปพี่มาเลยพี่อาลูกพี่อาหูเชี่ยวผู้เลยอาตะกายเอร่าบ้ามาปูไม่ดีเนี่ยเขาบีละนักูเด็กค่ะวิปัตนาหูอาศัยในการดีเนี่ยปูมาอาทุ่งท่าเมโซยิ่งอาทุ่งใจอาทุ่งใจสว่างอามาทั่วบูราทั่วละเอริสว่างอาค่ะวิปัตนาสว่างอาที่นี่เป็นปาดมีกุดูรู้ก่อนเลยปากุดูทั่วนี่รู้ปาดมีกุดูทั่วนี่เลยจี้เอาขมิ้นรู้กบยาสีดาเดธรรมโอหาวิริคติธรรมสารีเตียาส่องดูเตียากะเปลี่ยนส่องเนอ๋อกูเหมียนรู้วิปัตตนาลุสุโกวิปัตตนาสวนอากะมะกุญญีวุละกุญญีละ
ကိုကြီးလိမ့်မယ်တဲ့ဘုရားကပြောလိုက်ပြီအဲ့ဒါကြောင့်ကိုကပုံမှန်အားထုတ်ထားပါအဲ့ဒါလို့အားထုတ်ထားမယ်ဆိုရင်ဘယ်နီးနယ်ပဲသေးသေးသေးတဲ့အချိန်မှာအားထုတ်ခွင့်မရနိုင်အောင်အပေမကြဘူးကြည်လားဘုရားရှင်ပြောလိုက်ပြီမိမိထုတ်ထားတဲ့စွမ်းအားကပဲသူဂတိကိုပို့ကိုပူရမှာတဲ့အဲ့ဒါကိုထောပအိုးနဲ့ဥပမာပြလိုက်တယ်တဲ့နော်မြေဦးထဲမှာထောပထဲထားတယ် ထောပအိုးကိုရေပေါ်မှာတင်တော့ပေါ်မနေဘူးလားရိုက်ခွဲလိုက်တဲ့အခါကျတော့အိုးချမ်းခွဲတွေကရေထဲကိုကြာသွားတယ်ထောပတည်းဟောဒီလေးမယ်အဲ့ဒါလိုပဲတဲ့ဝိပဿနာအာစိန်တကံဖြစ်အောင်သာအားထုတ်ထားပါတဲ့ရုပ်ကလိုက်ကြီးကသာမြေကြီးတဲ့ရောက်သွားမှာတဲ့ထောပလိုပဲတဲ့ကိုကတော့နတ်ပြေကိုရောက်သွားမယ်တဲ့နော်အဲ့ဒါဘုရားရှင်ရဲ့သူ့ရဲ့အကူဝမ်းဝဲတော်သူမဟာနံမေးတဲ့မိဂုံးကို ဖြေလိုက်ခြင်းပဲဖြစ်ပါတယ်เนาะကဲခြုံငုံပြီးသုံးသပ်ရရင်ဒီအချက်တွေကိုထောက်ထားရမယ်ဆိုရင်ကျွန်တော်တို့ဆွေးနွေးခဲ့တဲ့ဝိပဿနာပညာဟုတ်ပြီလားဘေးမှာထည့်ထားတဲ့မိတ်ဆက်ဟုတ်ပြီလားကျွန်တော်တို့သင်တန်းနာမင်းကဗားတဲ့တော့ဝိပဿနာပညာမိတ်ဆက်သင်တန်းเนี่ยဓမ္မမိတ်ဆွေတွေကိုကျွန်တော်ကဝိပဿနာပညာရက်ကြီးနဲ့မိတ်ဆက်ပေးလိုက်တာเนาะမိတ်ဆက်ဏိဒန်းလို့ရေးထားတာမဟုတ်
are logi ma siwa sha de kha ma ko ye kou yong kou wan ma phet sat lou chin ne lu ri lu gao shi yin ai di lu ne lou chin chang tiaw ga akun ji kho bi mai set khai ne de hala di lu wa amadan do de ayaw wen ma tissa le shi de chano tu ne le twa ya yin siwa phit lei me tin ne khmya ti de chano mai set pe ba so mai ma set pe bu la mai set pe lu ko ne le twa lu a sin pye yin le twa phyou ma la sat bi le twa ma la Era Loki Malu Bokune, Mace Pira, General Mace Pira, Pia de Abe, no Adia Baro, we Badana, Pinyavare, Dipinane, Mace Pira Baby, Eri Pinya Yaju, Lewe Yalu, Adon Chayama, General Nemo Sainobu, Dama Mace Rukurai, Adon Chachiame, Adon Chajilu, a Joshin, Sun Pin Mala, Ledwe Mala.เอ่าก็တော့ကိုတာဝင်ကိုယူကြပါတဲ့เนาะကျွန်တော်တာဝင်ရတော့မိတ်ဆက်ပြရမယ်တာဝင်တဲ့เนาะလက်ခံပြီးတော့အကျိုးရှိလို့ဆက်လက်သိမ့်ပိုက်ရမှာကတော့ဓမ္မမိတ်ဆွေတို့တာဝင်ဖြစ်ပါတယ်တဲ့အဲဒါကြောင့်ဓမ္မမိတ်ဆွေတို့ဒီတဲ့အကျိုးရှိတဲ့ဆိုရင်တဲ့ဝိပဿနာပညာကိုဆက်လက်စီးဖို့ပြီးဤဘဝဤခန္ဓာမှာအပေတကားမပိတ်အောင်ပိတ်အောင်စူးစမ်းနိုင်ကြပါတယ်လို့တင်ပြရင်ကျွန်တော်ဤဝိပဿနာပညာမိတ်ဆက်တင်ဒန်းဆွေးနွေးမှုသင်ခန်းစာကိုဤတွင်ဏီကုံချုပ်လိုက်ပါတယ်ခင်ဗျာအဲကျွန်တော်တို့နောက်ပိုင်းသူတို့သင်ခန်းစင်ပွဲလေးတွေဆောင်ရွက်မှာဖြစ်ပါတယ်ဓမ္မမိတ်ဆွေပေါင်းတို့ရှင်ပထမအကြိမ်များဝိပဿနာအခြေခံမိတ်ဆက်သင်တန်းကိုဆရာကြီးဦးမျိုးမြင့်ထွန်းသည်16ရက်နေ့မှယနေ့25ရက်12လ2014နေ့ထိ10ရက်သင်တန်းကိုနားလည်လွယ်ကူသောနည်းလမ်းများဖြင့်မေတ္တာစေတနာရှေ့ထားပြီးသင်ကြားပေးခဲ့ရာလွယ်ကူရှင်းလင်းပြီးနားလည်သဘောပေါက်အရှုံးရှိကြလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်ဤဝိပဿနာပညာမိတ်ဆက်သင်တန်းကိုဖြစ်မြောက်အောင်မတ္တီလူရှင်မှာကိုကျော်လင်းထွန်းမတ္တီတာရွှေစင်ဦးရုပ်ရှင်ဗီဒီယိုထုတ်လုပ်ရေးနှင့်စုပေါင်းအလူရှင်များမှဖြစ်ပါတယ်ရှင်စီရင်ရှင်နှန်းကိုဓမ္မယန္တိဓမ္မယုံတွင်ကြီးညာပေးထားပါမယ်ရှင်နောက်နှစ်သင်တန်းကိုလိုအပ်ချက်များအားပုံမှုအစဉ်ပြေစီရန်ရည်ရွယ်ပြီးဖြည့်စည်ဆောင်ရွက်ထားမည်ဖြစ်ပါကြောင်းနှင့်အကြံပေးခြင်းနှင့်ကူညီပံ့ပိုးလိုသူများရှိပါကဖိတ်ခေါ်အပ်ပါတယ်ရှင်ဆရာကြီးဦးမျိုးမြင့်ထွန်း၏ပညာဒဏ္ဍနှင့်လွယ်ကူရှင်းလင်းသောနီးလန်းကျင့်စဉ်တို့အပြင်သာသနာတော်ပြန့်ပွားရေးအတွက်တထောင်တနေရာမှဖြည့်စည်ဆောင်ရွက်နိုင်ခဲ့ပါသောဉာဏ်ပညာကိုကျေးဇူးတုံ့ပြန်သောအဖြစ်သင်တန်းသူသင်တန်းသားများမှ
ဖြစ်ပါတယ်ရှင်အလူငွေလှူဒန်းခြင်းအစီအစဉ်ဖြစ်ပါတယ်ဆရာကြီးအားအလူငွေလှူဒန်းပေးပါယံအလူရှင်များကိုစားဓမ္မယန္တိဓမ္မယုံဥက္ကဋ္ဌဥယေထွန်းနှင့်အတွင်ယမှုဥထေဝင်အားဖိတ်ခေါ်အပ်ပါသည်ရှင် ဓမ္မမိတ်ဆွေများရှင်ဤဝိပဿနာပညာမိတ်ဆက်သင်တန်းကိုအောင်မြင်စွာကျင့်ပနိုင်ရေးအတွက်ဆရာကြီးဦးမျိုးမြင့်ထွန်းနှင့်တကွဝိုင်းဝန်းကွန်ညီရသူများအားလုံးဓမ္မယန္တိဓမ္မယံအကျိုးဆောင်ဖွဲ့ဝင်များငွေလာယရနာအဘိဓမ္မာသင်တန်းသူသင်တန်းသားများနှင့်အလူငွေထည့်ဝင်လှူဒန်းကြသူများအဟာရဒဏအလှူရှင်များ ဝီယာဝိဆာကုညီကြသူများတင်နန်းတယောက်ကြသောတင်နန်းသူတင်နန်းသားများရေတန်းအလူရှင်ဥကျော်မျိုးသူဒေါ်မျိုးပပတော့ပွမ်းတောက်ရေတန်းလက်ကန်းစားဆောင်အလူရှင်ဥတင်မင်းလှဒေါ်သမီးကျော်တို့အားဥကျော်လင်းထွန်းနှင့်ဒေါ်တီရာရွှေစင်ဦးဗီဒီယိုရုပ်ရှုပ်ထုတ်ဖြတ်ရေးနှင့်တင်နန်းဖြစ်မြောက်ရေးအဖွဲ့မှကျေးဇူးဥပဒေအရထူးတင်ရှိပါကြောင်း ပြောကြားလိုပါတယ်ရှင်လူတန်းမှုအစုစုတို့အတွက်တာရုအနုမောဒနာခေါ်ဆိုနိုင်ပါတယ်ရှင် တင်နန်းတက်ရောက်သောတင်နန်းသားများထဲမှကျေးဇူးတင်စကားပြောကြားပေးပါယံ အမျိုးသားယောဂီဦးအောင်ကျော်စင်အားဖိတ်ခေါ်အပ်ပါတယ်ရှင်
အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံပါစေခင်ဗျာကျွန်တော်ဒီကျွန်တော်တို့ရဲ့ဘဝဆက်ဆက်ကနေပြီးတော့เนาะဆွေမျိုးတော်ဆလာတဲ့ဒီကအဖေတို့အမေတို့ဦးလေးတို့အတော်တို့အကိုတို့အမတို့ညီတို့ညီမလေးတို့ကိုစားအားလုံးအတွက်ကျွန်တော်ကဆရာကြီးတွေမေတ္တာပို့ပေးရတယ်ဆိုတော့အများကြီးကျေးဇူးတင်ပါတယ်အာဆရာကြီးကကျွန်တော်တို့အတွက်အပညာဝိပဿနာပညာကိုမျက်စိဖွင့်ပေးခဲ့တာဖြစ်ပါတယ်အဲ့ဒီတော့ဆရာကြီးကိုကျွန်တော်တို့ကကျွန်တော်တို့အနေနဲ့ကပူဇော်ထိုက်သူကိုပူဇော်တာမင်္ဂလာတစ်ပါးပါခင်ဗျာမနေ့ကကျွန်တော်တို့ကိုဆရာကြီးကဟောမြတ်စွာဘုရားနဲ့ဟောနန္ဒမင်းသားတို့ရဲ့အကြောင်းလေးကိုပြောပြရင်းနဲ့ဆရာကြီးကျွန်တော်တို့ကိုနောက်ဆုံးမှာငါအလုတ်ကပြီးပြီလို့နှုတ်ဆွန်းဆက်သွားတာကျွန်တော်သတိထားမိလိုက်ပါတယ်ကျွန်တော်တို့နောက်ပိုင်းမှာကျွန်တော်တို့ရဲ့တာဝန်သာကြံပါတယ်ဆရာကြီးကိုကျွန်တော်ကကျွန်တော်တို့ရဲ့ဝိပဿနာမျက်စိကိုဖွင့်ပေးခဲ့တဲ့မျက်စိအထူးကဆရာဝန်ကြီးလိုလည်းတင်စားခြင်းပါတယ်နောက်တစ်ခုကတော့ဆရာကြီးကိုဒူဝန်ကျဲလိုလမ်းပြဖြစ်လဲကျွန်တော်တင်စားခြင်းပါတယ်နောက်တစ်ခုကဆရာကြီးကိုနေမင်းတစုလိုလည်းကျွန်တော်တင်စားခြင်းပါတယ်ကျွန်တော်တို့မိတ်ဆွေဒီကဟိုဓမ္မရဓမ္မမိတ်ဆွေအားလုံးကအမျိုးမျိုးသောလူမှုဒုက္ခတွေနဲ့ကြားထဲမှာမအားလတ်တဲ့အတွက်ကြောင့်ကျွန်တော်တို့ကရတဲ့အချိန်လေးမှာဆရာကြီးရဲ့ပြီးခဲ့တဲ့ဝိပဿနာပညာလေးကိုအသုံးချပြီးတော့ကျွန်တော်တို့ဝိပဿနာတရားကိုကြိုးစားအားထုတ်ရင်းနဲ့ဆရာကြီးကိုကျေးဇူးဆကြရအောင်ခင်ဗျာအားလုံးပဲကျွန်တော်တို့မေတ္တာပို့သရင်းနဲ့ကျွန်တော်တို့ရဲ့ဥစ္စာကိုဆရာကြီးကိုကြတော့တာကိုအနီးကုံချုပ်ပြရစေအားလုံးပဲအတူတကွာမေတ္တာပို့ရအောင်ဆရာကြီးကိုစိတ်နှပြကျမ်းမာပါစေမေဖို့နိဗ္ဗာန်သို့ဘဝတူတူနဲ့ဉာဏ်တော်ပြုလည်နိုင်ပါစေဆရာကြီးဟာဒီကိစ္စတော့ဆရာကြီးဂျေဇုတင်စကားပြောကြားပေးပါတော့ဥအောင်ကျော်စင်အားဂျေဇုတမားရဲ့ရှင်အမျိုးသမီးယောဂီများတဲ့မှာတော်ဤမွန်ဆိုးရှင်ဆရာကြီးအားကျေးဇူးတင်စကားပြောကြားပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်ဓမ္မမိတ်ဆွေများအားလုံးမင်္ဂလာပေါင်းနှင့်ပြည့်စုံပါစေရှင်စိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနှင့်ပြည့်စုံကြပါစေဒီသင်တန်းကိုဆယ်ရက်ရောက်တဲ့အထိအခုလိုမျိုးစူးစမ်းပန်းစားနဲ့လာပြီးတော့တရားသင်ယူချတဲ့အတွက်အလွန်အမတန်မှဝမ်းမြောက်ကျေနွပ်ပါတယ်အခုဆရာကြီးကိုကျေးဇူးတင်စကားပြောကြရတော့မယ်ဆိုတော့ကြိုတင်ပြင်ဆင်လာခြင်းမရှိဘူးရင်ဘတ်ထဲမှာရှိတဲ့အတိုင်းပြောပါမယ်နော်အဲ့တော့ပထမဦးဆုံးအနေနဲ့ပြောချင်တာကဒီလိုမျိုးပေါ့နော်ဒီဝိပဿနာပညာနဲ့ပတ်သက်ပြီးတော့ကိုကိုရိုင်းလဲလေးလာတယ်သူတပားခုလဲတင်ကြားနိုင်အောင်လို့အင်အားတွေခွန်အားတွေအချိန်တွေစိုက်ထုတ်ပြီးတော့ဒီအထိရောက်အောင်လာပြီးတော့တင်ကြားပေးတဲ့ဆရာအကြီးကိုအလွန်အင်မတန်မှအကျေစုတင်ပါတယ်ရှင်နောက်တစ်ခုဒီမှာတင်နှန်းလာပြီးတော့တက်ရောက်ကြတဲ့ဓမ္မမိတ်ဆွေတွေအနေနဲ့ဘလို့အသည့်တွေရသွားသလဲဆိုတာဘလောက်ထိရအကျိုးကျေးဇူးများသွားသလဲဆိုတာကိုပြောပြချင်တယ်ဟုတ်ပြီနော်အဲ့တော့ဓမ္မမိတ်ဆွေတို့အနေနဲ့သိထားပြီးသားရှိတယ်ဘာဝနာနှစ်ပါးရှိတယ်တဲ့တမထဘာဝနာနဲ့ဝိပဿနာဘာဝနာတဲ့အဲ့တော့တမထဘာဝနာကိုပွားများအားထုတ်မယ်ဆိုရင်ဘလို့အကျိုးကျေးဇူးတွေရနိုင်တယ်လဲပေါ့အဲ့တော့တမထဘာဝနာကိုပွားများအားထုတ်မယ်ဆိုရင်တဲ့ဇန်ကုတ္တူတွေရမယ်တဲ့ဇန်ကုတ္တူတွေနဲ့ဒီဘဝမှာတည်သွားလို့ရှိရင်ဘယ်ဟူရောက်မလဲဆိုတော့မြမဘုံကိုရောက်မယ်ဟုတ်ပြီနော်ဆိုင်ရာဇန်ကုတူတွေနဲ့တိမ်မယ်ဆိုင်ရာဗြမဘုံတွေကိုရောက်သွားမယ်ဗြမကြီးတွေအဖြစ်နဲ့သူတို့ရဲ့တက်တန်းကန်ဆွမ်းရှိတဲ့အထိနေထိုင်ကြရလိမ့်မယ်ဟုတ်ပြီနော်โอเคအဲ့ဒီဓမ္မဗြမပြည်ကနေပြီးတော့စုတည်သွားပြီပေါ့ဒါဆိုဘယ်ပြန်ရောက်မလဲ
လူဘုံနတ်ဘုံဆိုတဲ့ဒီကာမဘုံကိုပဲပြန်ပြီးတော့ကျင်လည်ရအောင်မှာဟုတ်ပြီနော်တန်တရာကလွတ်မလားဆိုတော့မလွတ်ဘူးဟုတ်ပြီနော်ဓမ္မမိတ်ဆွေတို့အလုံးစားဘူးပြီးသားဖြစ်တယ်လောက၃ပါးရှိတယ်တဲ့ဟုတ်ပြီနော်ဩဃတာလောကလို့ခေါ်တဲ့အခုဓမ္မမိတ်ဆွေတို့နေထိုင်ကြတဲ့လူဘုံရဲ့ဟုတ်ပြီနော်နတ်ဘုံအပေဘုံမြမဘုံဒီနေရာဌာနဆိုတဲ့ဩဃတာလောကကြီးရဲ့ဓမ္မမိတ်ဆွေတို့ပုဂ္ဂိုလ်တတ္တဝါရီလို့ဆိုထားတဲ့တတ္တလောကရဲ့ဒီတတ္တလောကမှာရှိတဲ့ပုဂ္ဂိုလ်တတ္တဝါတွေမှာဖြစ်ပျက်နေတဲ့သင်္ခါရသဘောတရားတွေရှိတယ်သင်္ခါရလောကဟုတ်တယ်နော်ဒါဆိုရင်ဒီသမထဘာဝနာကိုကြင်ကြံပွားများအားထုတ်တဲ့အခါမှာဇန်ကုတူတွေရတယ်ဇန်တွေရမယ်လောကီဇန်တွေရမယ်ဗြဟ္မဘုံကိုရမယ်ဟုတ်ပြီနော်အဲ့ကနေတတန်းကန်စွမ်းကုံလို့သုတိတယ်ဒီကာမဘုံကိုပဲပြန်ရအောင်မယ်ဟုတ်ပြီနော်ဒီလောကသုံးပါးတွေကနေလွတ်အောင်မလားဆိုတော့မလွတ်သေးဘူးဒီတန်ត្រာကနေလွတ်အောင်မလားဆိုတော့လည်းမလွတ်သေးဘူးတန်ត្រာမှာပြန်ပြီးတော့ကျင်လည်ရအောင်မှာပဲဟုတ်ပြီနော်ဒီလူပုံနဲ့ပုံပြန်ရောက်တဲ့ကုသိုလ်တွေလုံးမယ်အကုသိုလ်တွေလုံးမယ်အကုသိုလ်လို့တော့နတ်ပြည်ပြန်ရောက်တဲ့အကုသိုလ်လို့တော့အပယ်သွားတယ်နဲ့ဟုတ်ပြီနော်တန်ត្រာကလွတ်သလားဆိုတော့မလွတ်နိုင်သေးဘူးတမထဘာဝနာနဲ့ဟုတ်ပြီနော်โอเคဒါဆိုရင်တန်ត្រာကနေလွတ်ချင်တယ်လောကသုံးပါးတွေကနေလွတ်မြောက်ချင်တယ်ဟုတ်ပြီနော်ဘလိုမျိုးကျင့်စဉ်တွေကိုကျင့်ကြံအပွားများအားထုတ်ရမလဲလို့စဉ်းစားလိုက်တဲ့အခါကျတော့မှဘာကသာလွတ်မြောက်နိုင်တော့ဆိုရင်ဝိပဿနာဘာဝနာကသာလှရင်လွတ်မြောက်နိုင်တယ်တဲ့ဟုတ်ပြီနော်ဒါဆိုရင်အဲ့ဒီဝိပဿနာဘာဝနာကိုလည်းပဲဟုတ်ပြီနော်ကိုကနေသွားပြီးတော့တရားစခန်းနေတရားရိပ်တာတွေမှာဟုတ်ပြီနော်ခုနှစ်ရက်တော့၎င်းဆယ်ရက်တော့၎င်းတစ်လတော့၎င်းပေါ့နော်အချိန်ပေးပြီးတော့အချိန်ပေးပြီးတော့သွားပြီးတော့တရားရိပ်တာဝင်နိုင်ကြသလားဆိုတော့ကိုစီကိုစီရတာဝန်တွေရှိနေကြတယ်ဆိုတဲ့အခါကျတော့ဒီတာဝန်တွေကိုထားခဲ့ပြီးတော့မသွားနိုင်ကြဘူးဟုတ်ပြီနော်ဒါဆိုရင်ကိုယ့်ရဲ့အိမ်မှာပဲကိုယ့်ရဲ့တာဝန်ကိုယ့်ရဲ့အိမ်ရဲ့တာဝန်တွေကိုလောက်ကင်နေရင်းနဲ့ပဲဟုတ်ပြီနော်ဒီတာဝန်တွေကိုမလစ်ဟင်းဘဲနဲ့ပဲဒီဝိပဿနာပညာကိုဝိပဿနာဘာဝနာကိုလမ်းကြောင်းမှန်မှန်အတိမှန်မှန်နဲ့ဘလို့ကျင့်ကြံပွားများအားထုတ်ရမလဲဆိုတာသိခဲ့မယ်ဆိုရင်အိမ်မှာနေရင်းနဲ့တင်မဲ့မတ်ဖို့နိဗ္ဗာန်ချမ်းသာကိုလမ်းကြောင်းကိုရောက်နိုင်တဲ့ဝိပဿနာဘာဝနာကိုရှုပွားအားထုတ်နိုင်လိမ့်မှာဟုတ်တယ်နော်ဘာဖြစ်လို့လဲဆိုတော့အခုဝိပဿနာပညာမိတ်ဆက်တင်တဲ့မှာဆရာကြီးကတင်ပေးတယ်ဝိပဿနာဆိုတာဘာကိုပြောတာလဲသူ့ရဲ့ရည်ရွယ်ချက်ကဘာလဲဒါဆိုရင်ဒီဝိပဿနာကိုရှုပွားအားထုတ်တဲ့အတွက်ကြောင့်မလို့ဘယ်လိုအကျိုးကျေးဇူးတွေရနိုင်တယ်လဲဆောဆောကပြောတယ်တန်ត្រာကလွတ်မြောက်ကြောင်းမတ်ဖို့ချမ်းသာကိုရနိုင်တယ်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သောတစ်ခုတည်းသောလမ်းကြောင်းသည်ဝိပဿနာဘာဝနာကိုနီးလန်းမှန်မှန်အတိမှန်မှန်နဲ့ရှုပွားအားထုတ်တာသည်ရှုပွားအားထုတ်ဖို့လိုအပ်တယ်ဆိုတာကိုကသိသွားတယ်ဒီအကျိုးကျေးဇူးကလေမမိတ်ဆွေတို့ရဲ့ရင်ဘတ်ထဲမှာအများကြီးကြောင်သွားတယ်ဆိုရင်ဒီကုသိုလ်သည်တကက်ပါရမီထိုက်တဲ့ကုသိုလ်ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့အင်းမတို့မှာတင်ကြားပေးခဲ့တဲ့ဆရာသမားတွေဒီကျေးဇူးရှင်တွေလို့အားလုံးသိကြတယ်ဟုတ်ပြီနော်ငယ်တဲ့ငယ်ငယ်လေးတည်းကနေဝါလုံးကနေပြီးတော့ဘွဲရတဲ့အထိအောင်တင်ကြားပေးခဲ့တဲ့ဆရာသမားတွေရှိတယ်ဒါဒီလောကီပညာကိုတင်ကြားပေးတဲ့ဆရာသမားတွေကျေးဇူးရှင်တွေနဲ့တော့ခိုင်းဝင်လို့လည်းသိခဲ့ကြတယ်ဟုတ်ပြီနော်အဲ့တော့လောကီပညာကိုတင်ကြားပေးတဲ့ကျေးဇူးရှင်တွေအခုဒီတဘောအစာမှာကျေးဇူးရှိတယ်ဟုတ်တယ်နော်အခုလက်ရှိပစ္စုပန်ဘဝအတွက်ကျေးဇူးရှိတယ်အခုလက်ရှိပစ္စုပန်ဘဝမှာဒီပညာတွေအသုံးချပြီးတော့ကိုကရှင်းသက်နေရတယ်လေဟုတ်ပြီနော်ဒါဆိုရင်အခုဝိပဿနာပညာကိုသင်ကြားပေးတဲ့ဆရာကြီးရဲ့ကျေးဇူးသည်ဟုတ်ပြီနော်ဒီနေ့ဓမ္မမိတ်ဆွေတို့ဒီဝိပဿနာပညာသင်တန်းကိုသင်ကျူလိုက်တယ်သင်ကြားလိုက်တဲ့အခါမှာကိုယ့်ရဲ့အိမ်မှာပဲဟုတ်ပြီနော်ဝိပဿနာပညာကိုမှန်မှန်ကန်ကန်လေးနဲ့အတိမှန်မှန်လေးနဲ့မလုပ်နိုင်တော့ဆိုရင်တရားအားထုတ်နိုင်တယ်ဒီရဲ့အကျိုးကျေးဇူးကဘာလို့ဆိုရင်လောကသုံးပါးကနေလွတ်မြောက်ကြောင်းတန်ត្រာကနေလွတ်မြောက်ကြောင်းမတ်ဖို့နိဗ္ဗာန်သို့ရောက်ကြောင်းလမ်းကြောင်းတက်တက်ရှောက်မယ်လို့ပြောလိုက်တာပဲဟုတ်ပြီနော်အဲ့ဒါလို့ဆိုတဲ့အခါကျဒီရဲ့ကျေးဇူးဒီဓမ္မမိတ်ဆွေတို့တဲ့ဒီတဘွားစားတဲ့အတွက်ကျေးဇူးရှိတာမဟုတ်ပဲနဲ့တတန်တရာလုံးစားအတွက်ကျေးဇူးရှိသွားတယ်လို့ဆိုချင်တယ်ဟုတ်ပြီနော်ဒါကြောင့်မလို့ဆရာကြီးရဲ့ကျေးဇူးသည်အခုလက်ရှိပစ္စုပန်ဘဝအတွက်တည်းအကျိုးရှိတာမျိုးမဟုတ်ပဲနဲ့ပါရမီမြောက်တဲ့ပါရမီထိုက်တဲ့ကုသိုလ်တွေကိုပြုလုပ်နေကြတာဖြစ်တဲ့အတွက်ကြောင့်ဣမွန်တို့ရဲ့ဓမ္မမိတ်ဆွေတို့ရဲ့အပေါ်မှာအခုလက်ရှိပစ္စုပန်ဘဝရဲ့ကျေးဇူးတွေမဟုတ်ပဲနဲ့တန်တရာလုံးစာအတွက်ကျေးဇူးရှင်ဖြစ်တဲ့တန်တရာလမ်းညွန်ဆရာဖြစ်ပါရဲ့ရှင်အဲ့လိုပြောကြရတဲ့အနီကောင်းချုပ်ပြစေရှင်
တင်နန်းသူများကိုစာကျေးဇူးတင်စကားပြောကြားပေးပါတော့တော်ဣမွန်ဆိုအားကျေးဇူးတင်ရှိပါတယ်ရှင်ဝိပဿနာပညာမိတ်ဆက်တင်နန်းအခမ်းအနားအောင်မြင်စွာပြီးဆုံးကြောင်းကြီးညာအပ်ပါတယ်ရှင်ဗုဒ္ဓသာသနံစိရံတိတ်တုဗုဒ္ဓသာသနံစိရံတိတ်တုဗုဒ္ဓသာသနံစိရံတိတ်တုသာဓုသာဓုသာဓု